ချင်းပြည်နယ်ဟာကောင်းမြို့တော်မှာအဖမ်းခံထားတဲ့ဆန္ဒပြလူငယ်အယောက်50ကျော်ကိုပြန်လုပေးဖို့စစ်ကောင်စီကိုတောင်းဆိုထားပြီးတုံ့ပြန်တာမရှိခဲ့ဘူးဆိုရင်စီစဉ်ထားတဲ့အတိုင်းဆက်လုပ်သွားမယ်လို့လုံခြုံရေးအမျိုးဖော်လို့တဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ဟာခါရဲ့တာဝန်ရှိသူတူကပြောပါတယ်။ဟာစီအက်စ်ကနေရောပြီးတော့ဒီအချက်အချက်ရုံနဲ့ရောပြီးတော့ဟာခါစင်ပေးဖို့ဆက်ပြီးစနေနေရောဒီအချက်ခါခါတောင်းဆိုပြီးတာဖြစ်ပါတယ်။ဒါပေမဲ့ဒီကနေ့ကျွန်တော်တောင်းဆိုချက်တွေကိုတို့ပြင်ပြမှုပေါ်မှာကျွန်တော်ဘာမှအားရပြာမရှိဘူး။အဲကြောင့်ဒီကနေ့ကျွန်တော်တို့ကဒီ CDF ဆိုတာဒီအခုမှဆိုရှယ်ရပေါ်တော့ဟုတ်ကဲ့ဒီနာဘိုင်ဗိုလန့်စ်နဲ့ပဲဆိုရှယ်ရဒီနာဘိုင်ဗိုလန့်စ်နဲ့ပဲတောင်းဆိုချက်တွေဒါပေမဲ့ဒီချိန်မှာကျွန်တော်တို့ကအားရချက်ရလာမရှိဘူးနာဘိုင်ဗိုလန့် CDM လည်းမရှိတော့လို့ဒီနာဘိုင်ဗိုလန့်စ်လည်းမရှိတော့လို့ဒီတော့ကျွန်တော်တို့ကဒီဟာကတို့ရဲ့ဆွေချက်ပေါ်မှာတို့ရဲ့လောက်ဆောင်တဲ့အတိုင်းကျွန်တော်တို့ကဆက်လက်ဆောင်ဖို့ဒီကျွန်တော်တို့တောင်းဆိုချက်ကိတာကိုပြန်ပြီးအားမလို့တတ်ပါတယ်အခုလက်ရှိတို့ဒီအမခန်နဲ့ဆက်တဲ့လူမပါပေါ့ချက်ချင်းမှာလက်ရှိနေတဲ့ဟာက50ယောက်ရှိတယ်လက်ရှိမှာဟာခါမျိုးတဲ့နဲ့မြို့ပြင်6နေရာလောက်မှာစစ်ကောင်စီတပ်ကလုံခြုံရေးတွေတင်းတင်းကြပ်ကြပ်ချထားတယ်လို့ဟာခါမျိုးကန်တွေကပြောပါတယ်ကျွန်တော်တို့ဒီဒီပိုင်းမြို့ရတဲ့ခိတ်ထူးပြီးနေရတဲ့နေရာကတော့ကျူတူစေယုံမှာတခုဟာခါယူနီဗာစီတီမှာတခုပြောချက်လမ်းဆုံးတော့ခေါ်တဲ့ကလေးတော်တဲ့လမ်းဖက်မှာတခုပြီးတော့ BOC ကုန်းမှာတခုပြီးတော့မတပိဖက်တော်တဲ့လမ်းချဖို့ရက်ကွက်မှာခိုက်ထူတာတခုရှိတယ်ငါခုတကုန်းအပင်ရှင်းနေကန်ကောလာမှာလည်းဒီတကုန်းနာမှာလည်းခိုက်ထူတယ်ခုနေရာလောက်မှာတက်ပြင်ထားပါတော့စစ်ကောင်စီဘက်ကလုံခြုံရေးတွေတင်းကျပ်နေတဲ့ဂျာကပဲဟာခါမြို့မှာစစ်အာဏာရှင်စန့်ကျင်ရေးကိုမေလ2ရက်မနေ့ကလမ်းလျှောက်ဆန္ဒပြခဲ့ကြပြီးအဲဒီဆန္ဒပြပွဲကိုပြည်သူ့ကာကွယ်ရေးအဖွဲ့ဟာခါကလုံခြုံရေးယူပေးခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလ29ရက်နေ့ကစစ်ကောင်စီတပ်တွေနဲ့တုံးရက်ဆက်တိုက်အပြန်အလှန်ဖြစ်ခတ်မှုတွေဖြစ်ခဲ့တဲ့ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့မှာလည်းမြို့အပြင်ဘက်တွေမှာစစ်ကောင်စီတပ်တွေကလုံခြုံရေးအင်အားတိုးပြီးချထားတယ်လို့လုံခြုံရေးရအမျိုးဖော်လို့တဲ့မင်းတပ်ဒေသခံတဦးကပြောပါတယ်။အားဖြစ်တဲ့ဥစ္စာတော့မျိုးတွင်းထဲမှာပေါ်ပေါ်ထင်ထင်ဥစ္စာမဖြစ်ပေမဲ့အဲကျွန်တော်တို့အပြင်ကျွန်တော်တို့မျိုးအလေးဆက်ဆုံးနေရာတွေမှာသူတို့အားဖြစ်နေရာတွေရှိရဟုတ်မျိုးတွင်းဟိုပေါ့နော်ဟိုကျွန်တော်ရှေးယုံမှာတတ်မချဖို့ရေပြီးတော့ဖန်မှာစတိုင်းမထားဖို့ဆိုတဲ့ဥစ္စာမျိုးကျွန်တော်ညှိနှိုင်းနေတဲ့ဥစ္စာကိုသူတို့ဆက်ကလိုက်ရောပြီးရရှိဟုတ်အဲ့ဒီကိစ္စကျွန်တော်တို့ကဆက်ပြီးတော့ဆွေးနွေးရမယ်အနေအထားတွေဖြစ်နေရဟုတ်မင်းတပ်မျိုးမှာဆင်အာနာရှင်စန့်ကျင်ကြောင်းနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံကြောင်းနေရာနဲ့မှာစာရွက်တွေလိုက်ကတ်တဲ့တပိတ်ကိုမနေ့ကလည်းလုတ်ခဲ့ပါတယ်ချင်းပြည်နယ်မြောက်ပိုင်းဟာခါမြို့တော်နဲ့တောင်ပိုင်းမင်းတပ်မြို့တွေမှာစစ်ကောင်စီတပ်တွေကလုံခြုံရေးအင်အားတွေထပ်ဖြည့်တာစစ်ဆေးရေးကိတ်တွေလုပ်ပြီးလုံခြုံရေးတွေကိုတင်းကျပ်ထားတယ်လို့ဒေသခံတွေကဆိုပါတယ်။အာဏာသိမ်းစစ်ကောင်စီကဖမ်းဆီးထားတဲ့ချင်းပြည်နယ်တဲကပြည်သူတွေကိုအ мян ဆုံးပြန်လုပေးဖို့နဲ့ပြည်သူတွေကိုအကြမ်းဖက်ရက်စက်မှုတွေဆက်လုပ်နေမှာဆိုရင်နှီးမျိုးစုံနဲ့ခုခံတိုက်ခိုက်သွားမယ်ဆိုပြီးချင်းနယ်မြေခုခံကာကွယ်ရေးအဖွဲ့ချင်းလန်းဒက်ဖန့်စ်ဖို့ CDF အဖွဲ့ကကြေညာထားပါတယ်။ချင်းနယ်မြေခုခံကာကွယ်ရေးအဖွဲ့ CDF ကိုချင်းပြည်နယ်ကမြို့နယ်ကိုမြို့နယ်နဲ့ပြည်နယ်ပြင်ပမှာရှိတဲ့ချင်းအမျိုးသားတွေစုပေါင်းပြီးဧပြီလ၄ရက်နေ့ကဖွဲ့စည်းခဲ့တာပါခင်ဗျာကျွန်တော်ရဲစီတူကပါ Washington DC ကနေစူးစီးတင်ပြခဲ့တာ